စစ်ကောင်စီရဲ့ပညာရေးဝန်ကြီးဌာနကသုံးလကျော်စာအခြေခံပညာသင်ယူညွှန်းနှံပြင်ဆင်ရေးဆွဲပြီးစာမေးဝဲအမြန်လုပ်ဖို့ကြောင်းနေပြန်ဖွင့်နေပေမဲ့အောင်မြင်မှာမဟုတ်ဘူးလို့စီဒီအန်ပညာရေးဝန်ထမ်းတွေနဲ့ကြောင်းသားမိဘတွေကပြောပါတယ်။ကိုဗစ် -19 တတိယလိုင်းကြောင့်ဇူလိုင်9ရက်နေ့ကပိတ်ခဲ့တဲ့အခြေခံပညာကျောင်းတွေကိုနိုဝင်ဘာ1ရက်နေ့မှာပြန်ဖွင့်လိုက်ပေမဲ့ကျောင်းတက်သူနည်းတဲ့အပြင်ရေသွေးကဲပြန့်ရင်လည်းတိုးတက်မှုရှိမှာမဟုတ်ဘူးလို့အခြေခံပညာရေးလုံသားတမကများတိုက်ပွဲဥဆောင်ကော်မတီရဲ့ ပြန်ကြားရေးတာဝန်ခံတူကပြောပါတယ်။ပညာရေးဥဒါသူတို့အကျိုးအတွက်အသုံးချရတဲ့လုပ်လိုက်တဲ့တပွဲပဲဆက်ချောက်ပတ်နဲ့ဒီကလေးတွေကိုအတန်းတင်မလုပ်မဲ့ဘောနော်ဒီအခြေခံဆက်ဆံမှုတွေသူတို့ဒီနန်းစီတဲ့ဆက်ဆံမှုတွေချင်းချင်းနောင်ညနိုင်တိုင်းမင်းမျိုးရှိပါနဲ့သူတို့ကသူတို့ပြုလုပ်ထားတဲ့အားမျိုးဆိုတော့လေအဆင်မပြေဘူးဘောနော်ကလေးတွေလုံးဝအဆင်မပြေနိုင်ဘူးလို့ပဲထင်ပါတယ်။စစ်
တ်မှာသတင်းထုတ်ပြန်ထားပါတယ်။တော်လိုင်းရေးအခြေချေအမြင့်ဆုံးရောက်နေတဲ့အပြင်စစ်ကောင်စီကသခိုင်းတိုင်းနဲ့အခြားပြည်နယ်တွေမှာရရက်ဆက်ဆက်ချေမှုန့်နေလို့ကြောင်းမတက်ပဲဆန့်ကျင်တဲ့လှုပ်ရှားမှုပုံမူကြီးထွားလာကြောင်းစစ်ကောင်စီကပထမအကြိမ်ဖွင့်လှစ်တဲ့ဇွန်လထက်ကိုကြောင်းတက်နှုံနေနိုင်ကြောင်းစီဒီအမ်ပြုတ်လုထားတဲ့အဲ့ဒီကြောင်းဆရာကသုံးသပ်ပါတယ်။စစ်ကောင်စီဟာအုတ်ချုပ်ရေးဂျန်နီယာပုံမှန်လဲပတ်နေတယ်ဆိုတာကိုပြသလိုတာကြောင်းကြောင်းပြန်ဖွင့်တာဖြစ်ပြီးရက်ပိုင်းလာပိုင်းသာတင်ကြပြီးစာမေးဝဲဖြည့်ဆို့အောင်မြင်သူတွေရဲ့ပညာရေးအဆင့်တန်းဟာအလွတ်ချက်ပညာရေးစနစ်နဲ့ရင်ပါသူတွေထက်ပိုဆိုးနိုင်တယ်လို့မန္တလေးမြို့မှာအထက်တန်းကျောင်းသားတူရဲ့ဖခင်ဖြစ်သူဦးခန့်လူအောင်ကဆိုပါတယ်။ဟောဒီချိန်မှာပြန်ဖွင့်လာတယ်လို့ဆရာကြီးကကုန်မမလား။နော်။ကိုယ်နဲ့ချိန်မှာပြန်ဖွင့်တဲ့ပြည်ညိုလာရေဟိုနေတော့အရင်ကောင်းလာမှာမလို့တော်တော်တော့ဒီကပေါ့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 ကိုမောအယုံမလာတော့တကယ်ကဘုဖွင့်ပြီးဖြစ်တယ်မဖွင့်ပြီးဖြစ်စီကောတော့ဘုလက်ထပ်မော်ရဘူးဒါလည်းမရတော့တော့မထောက်ဘူးကျွန်တော်လည်းဖတ်တယ်ရည်တော်မများလည်းလို့ပဲတွေးတာအဲကောင်မလို့ဘုသူဒီဒီအဒမီကောင်ကနေမှဖွင့်နေဒီပြန်ရည်ရလေဒီကြောင့်လို့ဆင်းဝင်တော်မူအရှိပါဘုံမှန်အဖြစ်ကျောင်းစဖွင့်တဲ့ရက်မှာကျောင်းတက်ကျောင်းစင်းလှုပ်ရှားမှုတွေကိုမြင်တွေ့ရပေမဲ့လက်ရှိမှာတိတ်ဆိတ်နေတယ်လို့ကျောင်းသားမိဘအတိုင်းဝိုင်းမှာလည်းကျောင်းမထားလူတွေများနေတယ်လို့သူကဆက်ပြောပါတယ်။ကျောင်းနေပြန်ဖွင့်တဲ့နိုဝင်ဘာ၁ရက်နေ့မှာရခိုင်ပြည်နယ်မှာလွဲပြီးရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာကျောင်းတက်သူနည်းပါးတဲ့အပြင်အခြားမြို့နယ်တွေမှာလည်းကျောင်းသားတဦးနှစ်ဦးပဲတက်ရောက်တဲ့ကျောင်းတွေရှိနေတယ်လို့ပညာရေးအတိုင်းဝိုင်းထံမှသိရပါတယ်။အရင်ကတည်းကဆရာဆရာမအင်အားမလုံလောက်တဲ့ပညာရေးနယ်ပယ်ဟာအခုခါစီဒီအမ်မှာပူးပေါင်းပါဝင်တဲ့ပညာရေးဝန်ထမ်းတွေကိုအလုတ်ဖြုတ်ဖမ်းဆီးနေတာတွေကြောင့်အခြေအနေပိုဆိုးနိုင်ကြောင်းနဲ့ညရောတော့ပါမချန်နိုင်ငံရေးအခြေအနေလုံးကျုံစိတ်ချရတဲ့အနေအထားမဟုတ်လို့အခုလိုကြောင်းပြန်ဖွင့်တဲ့ပေါ်မထောက်ခံဘူးလို့စီဒီအမ်ပြုတ်လုထားတဲ့မန္တလေးမြို့မှမူလာရန်ပြဆရာမဒေါ်နီလာဝင်းကဆိုပါတယ်ဒီအခြေအနေကအလုံးအသိပဲဒီဟိုညရောနေရောပေါ့နော်ဒီနိုင်ငံရေးအရာပေါ့နော်ဒီကျန်းမာရေးအရာအပြင်ကိုလည်းနိုင်ငံရေးအရာဒီညရောနေရောအလုံးကလုံးကျုံစိတ်ချရတဲ့ဝင်းကျင်အနေအထားတွေမဟုတ်ကြဘူးပေါ့နော်ဟိုနိုင်ငံရေးမတူတဲ့ချင်းရဲ့အခြေအနေရအဲ့လိုမျိုးပေါ့နော်ခနေတွေကိုလုံးကျုံနဲ့ဝင်းချင်မဟုတ်ဖဲနဲ့လွတ်လပ်လုံးကျုံနဲ့ဝင်းချင်မဟုတ်ဖဲနဲ့ကျောင်းကိုစုပ်ဖွင့်ပြီးတော့စုပ်အရောက်ဟိုပို့စီတာလည်းကလေးတွေအတွက်အရန်အန္တရာယ်ရှိရလို့ပဲကျမကတော့မြင်နေပေါ့နော်စစ်ကောင်စီကခန့်တဲ့အခြေခံပညာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးကျော်စွာတွင်ကတော့စာတင်ကြားတင်မှုမပြတ်အောင်ကျောင်းတွေပြန်ဖွင့်တာဖြစ်ပြီးစာတင်နှစ်တစ်ဝက်တစ်ပြက်ဖြစ်ပြီမဲ့ကျန်တဲ့14ဘက်ကာလနဲ့ကန့်ညီအောင်သင်ခန်းစာတွေပြုစုထားတယ်လို့အောက်တိုဘာ31ရက်နေ့ကစစ်တပ်ရဲ့ဝါဒဖြန့် MRTV သတင်းဌာနမှာဖြေကြားထားပါတယ်။ပြင်ဆင်ရေးဆွဲထားတဲ့သင်ခန်းစာတွေကိုသက်ဆိုင်ရာတိုင်းနယ်ပြည်နယ်တွေစီပေးပို့ထားပြီးအဲဒီကတဆင့်ကျောင်းတွေကိုပေးပို့တင်ကြားမှာဖြစ်ကြောင်းနဲ့အရင်နှစ်တွေလိုပဲဖေဖော်ဝါရီတတိယပတ်မှာကျောင်းတွင်းစစ်စာမေးဝဲကျင်းပမယ်လို့သူကဖြေထားပါတယ်။ကျောင်းဖွင့်ရမှာလဲကချင်၊ကယား၊ကရင်ချင်း၊ရှမ်း၊ရခိုင်၊စကိုင်း၊မကွေးနဲ့မန္တလေးတို့မှမြို့နယ်46ခုရှိကျောင်းတွေကိုကိုဗစ် -19 ကာယောဂါဖြစ်ပွားမှုအကြောင်းပြပြီးဆက်ပိတ်ထားမယ်လို့စစ်ကောင်စီကကြေညာထားပါတယ်။စစ်ကောင်စီရဲ့ဝါဒဖြန့်ချီရေးသတင်းစာတွေမှာတော့တိုင်းနယ်ပြည်နယ်အသီးသီးကအခြေခံပညာကျောင်းတွေမှာကျောင်းတက်သူအများအပြားရှိတယ်လို့ဝေဝေဆာဆာဖော်ပြနေပါတယ်ခင်ဗျာ။